နာမည်နဲ့မှမြက်တွေလည်းပါနာမည်စားရင်လည်းမြက်တွေပါစားမိကုန်တော့တီမီဝီအမလီဗျာမင်္ဂလာပါဒီနေ့ကတော့ဘာမှမဟုတ်ဘူးတကြံပိတ်ရဲဆိုတော့တိတ်မကြခင်မှာလဲရုံးနေကြောင်းနေခွန်းတော့မယ်ဆိုတော့ခင်းချက်စားမှာပြင်းတယ်ဆိုပြီးတော့ကျွန်တော်ရဲ့တီမီဝီရမော်လမြန်မွင်းကနေစားမလို့ပေါ့နော်ကျွန်တော်မော်လမြိုင်သွားနှုန်းကဒီမော်လမြိုင်မွန်ရင်းကားကိုဘယ်လိုမျိုးတုတ်စားလဲဆိုတာကျွန်တော်လေ့လာခဲ့တယ်ဆိုတော့အဲ့တိုင်းလေးကျွန်တော်ပြန်စားမယ်ပြောရင်းနဲ့အောင်ပေးကြည့်ကြရတရပူလုံးလို့ဘာစားရမလဲဟိုမသိတော့နည်းနည်းမစားနဲ့နည်းနည်းလားအာမွေးကြိုင်နဲ့စားထင်းမိကွီအစွမ်းတယောက်တည်းစားမှာဆိုတပူပဲပြီးရင်အရေးကတော့အကျဲကြရင်နဘူးပေါ့နော်အပြစ်ကြိုက်တယ်ဆိုလို့ရှိရင်တဘူးကျွန်တော်ကတော့တဘူးပဲထည့်လိုက်မယ်ဟင်းရတော့ချက်ပြီးသွားပြီဗျာထမီးဝေးရတော့အများအောင်မြန်မော်လမြန်မှာစားခဲ့သလိုမျိုးလေးမုတ်ဖက်တုတ်ပေါ့မုတ်တီတုတ်ပေါ့နော်ဒါပေမဲ့မော်လမြန်မှာကတော့မုတ်ဖက်ကလက်လက်ဆက်ဆက်ဒေချာလေးညှစ်ပြီးရရဒီမှာကတော့ရှိတဲ့ဟာလေးပေါ့နော်ပြီးရင်ဒီမုတ်ဖက်တုတ်တွေကိုမော်လမြန်မှာကဒီငပြောဥခေါင်းတွေငပြောဥတွေထည့်တယ်အပြာကြီးမြေုပ်တီးမောက်ပြီးရင်မကြီးရည်ထဲမကြီးရည်ကျွန်တော်မော်လမြိုင်မှာနှစ်ညအဲ့သုံးရက်ကိုတခြားဘာမှမစားမနဲ့အဲ့မုတ်တီမော်လမြိုင်မွေးငါစားလိုက်ဒီလိုမုတ်တီတုတ်စားလိုက်ပူစီနန်နေပဲတီးတွေရတော့ကိုယ့်အကိုစိတ်ကြိုက်ကြိုက်စားကျွန်တော်မုတ်တီတုတ်တပွဲပြီးရင်မွေးငါအရင်နဲ့တပွဲစားအောင်ဟုတ်ဟောင်းနေဟောင်းနေတိမီဝေးပါထမီးကွေးနဲ့ဆိုတော့မုတ်တီတောက်တော့ထမီးကွေးဖြစ်နေတယ်။ဒါကလော့ဒီတဲ့ကိုပူစီနန်လေးတွေဒီလိုမျိုးဖြူးပြီးတော့ထည့်။ပြီးနန်းနန်းမင်းကြိုက်လဲနန်းနန်းမင်းပေါ့။ပြီးရင်ပဲစီရကိုက်စား။အဲမမောက်ကတော့ဟင်းရင်ထဲမှာစားတာပိုကောင်းတယ်။ဟဲ့ဗန်လုံးဝကွန်ဒီမက်စီထင်းမိခွေမော်လမြိုင်မှာလေဟိုအချင်းအတွက်ကိုမကြီးကြီးပဲတုံးကြအောင်ကျွန်တော်ရန်ကုန်မှာသာတမရသီးတွေပါတုံးတယ်ဖိတ်မှာဆိုရင်တော့ဟွာပေါ့ပအုံးကြီးကောင်းရောမော်လမြိုင်မွေးငါတော့ဟင်းရင်ကြဲကြဲလေးနဲ့ငပြောဥနဲ့စားပါတော့ပဲပဲမပါဘူးဟင်းရကြဲရမမထိုးနေအဲဆိုတက်တုန်နေမြများငားမြများနဲ့ဆက်ထားလို့လေเดี๋ยวเฮียตอดแบบสะลงแล้วแท้ซ่าแล้วดีมาก็เป้แม่หมอกก็บานผิดซ่าโอ้ไม่ตัวรู้คุณน่ะอตุ๊กแท้มาซีแจ็ดแท้เอามั้ยซ่าเนี่ยรอซอพี่แล้วซีแจ็ดนี่แหละไม่ฉัดတော့ဒီเเม่อาฉิงต้องมั้ยဆိုแล้วไม่จี้เลยပဲต้องล่ะเราเดี๋ยวแท้ซ่าพี่เดี๋ยวแท้ยောက်ๆขั้นนะเดี๋ยวดิหมดเลยนะแท้มาเนี่ยมองเลยมาซ้ายเนี่ยเนาะมุกผักก็ลงอ่ะอัตตะเป้มุกผักก็เล็ดเสร็จไปแล้วดิ
เจลีมุกเผ็ดนี่ก็ซ่าเนี่ยตัวละมันเป็นมา2ญาติ3ญาติกูทําไมลงมาไม่ซ่าแกอูไอ้มุกดีนี่ไปซ่าไปเปียกไอ้มาทําไมซ่าเปียกลูกบาญาส่วนดีทีมีวิมอลเมียนมวยงาปูเลยผอกไปแล้วคัดตัวๆเลยชะไล่5นาที3นาทีเบจ่อเลยไก่ตะจวนจวนอาจจะบ่าวเฮ้ဟုတ်လားเออกองเนี่ยชูนะนานามีเนี่ยแท้ล่ะจนว่านานามีแฟนซัวเลยนานามีน้ำมาเม็ดดิแหละป่าลูกนานามีซ้ายเนี่ยเม็ดดิป่าซ้ามิกูเนาะเมมาซ่าลูกရှင်จนว่าเฮ้ยไม่ตาลูกရှင်เฮ้ยตาป่าวน้องสายရှင်เนี่ยอะเด้นไล่ไต่ทีนี้ก็တော့ถุยๆๆบ้าหมูป่าวเปียตะจันเป็ดเย่มาตะจันเป็ดเย่มาหิ้งแช่เปียเนี่ยဆိုလို့ရှင်ဒီทิมิกุยะมอลเมียนมวยงาอะกูหลูမျိုးလေးมุกဖတ်ตုတ်ไปဖြစ်ๆอตียั่วซုံๆเลนๆเนี่ยเป้จ่อตะจั้นๆน่ะไก่ไปแล้วซ่าไล่ลงว่าทิมิกุยเสียมาเฮ้ยเจเจอะยาตาชูๆงาแมๆจิตตนนี่แมๆเนี่ยงะเปียวอุบาได้ทิมิกุยมอลเมียนมวยงาไปဖြစ်ပါတယ်ถ้าจะบ่าว